တင်ငင်းချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ချက်ချီတောက်ပေါ်မှာဖြစ်ပါတယ်ချက်ချီတောက်တွေကိုဟင်းခန့်မွေးကြိုင်နေနဲ့နူးဣနေအောင်ပေါင်းပြီးမှကျွန်တော်က sauce တွေနဲ့ပြန်ပြီးတော့ချက်ထားတဲ့ချက်ချီတောက်ပေါင်းနေလည်းဖြစ်ပါတယ်ရည်တချာဆေးပြီးတော့တန့်စင်ထားတဲ့ချက်ချီတောက်တွေကိုခမန်းကြီးဆယ်ချောင်းယူကျော်တော့ကျွန်တော်သုံးမှဖြစ်ပါတယ်ပြီးတော့ရေအမွှေးနဲ့နာနေနဲ့တကြပိုးကောက်ရေဟွာကြောက်စေးရေနောက်တစ်ခုကကြတော့ကလဝေးရေရေနက်နက်ပွင့်ရလူပါတယ်ချက်ချီတောက်တွေကိုအရာသာစားနှပ်ပါမယ်ဟင်းချက်အရက်ကိုလဖိတ်စုံတစုံထည့်မယ်ခရုစီကိုလဖိတ်စုံတစ်ဝက်လောက်ထည့်ပါမယ်ပင်းငက်မြရဲ့အပြစ်ကိုလည်းဇပွဲတင်စုံတစ်ဝက်လောက်ထည့်ပါမယ်ပြီးတော့ရင်ပင်းငက်မြရဲ့အကြီးကိုလည်းဇပွဲတင်စုံတစ်ဝက်လောက်ပဲထည့်ပါမယ်အားလုံးထည့်ပြီးသွားတဲ့အခါမှာခုနကအမွှေးကြိုင်နေဖြစ်တဲ့နက်နက်ပွင့်ဟွာကြောက်စေးကလဝေးရွက်နဲ့တကြပိုးကအားလုံးကိုထည့်ပြီးတော့နှက်ဆက်သွားအောင်နေပေးရမှာဖြစ်ပါတယ်နေပြီးသွားရင်လည်းအကန့်အပူချိန်မှာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ရေခဲတက်တာအေးခန်းထဲမှာတနင်္လာနေ့နှက်ထားပေးရမှာဖြစ်ပါတယ်အနှံ့ရတာပို့ပြီးတော့ခက်ပြင်းပြင်းလေးစားခြင်းတော့ညာလုံးပေါင်းနှက်ထားတာပို့ပြီးတော့ကောင်းပါတယ်ခင်ဗျာရေခဲတက်တာအေးခန်းထဲမှာတော့ထည့်ထားပေးရမှာဖြစ်ပါတယ်နှက်ထားတဲ့ချက်ချီတောက်တွေကို Phoenix တစ်စိမ့် Pressure Cooker နဲ့ကျွန်တော်ပေါင်းมาဖြစ်ပါတယ်အလွယ်တကူနဲ့အသားတွေအကုန်လုံးနူးဤနေအောင်ပေါင်းလို့ရတဲ့အိုးလေးလည်းဖြစ်ပါတယ်ဘလက်ကိုထိုးပြီးတော့မီးကိုဖွင့်လိုက်တဲ့ဆိုရင်ပဲကျွန်တော်တို့pressure cooker ရဲ့မီးသုံးလုံးမှာလိမ်မွေအောင်အလုံးအားလင်းမှာဖြစ်ပါတယ်။ဒါကဟင်းလေးကိုနှွေးတဲ့မီးလေးလည်းဖြစ်ပါတယ်။ပေါင်းထဲမှာခုနကနှက်ထားတဲ့ချက်ချီတောက်တွေကိုထည့်မယ်။ထည့်ပြီးတော့ရေကိုအများကြီးထည့်စရာမလိုပါဘူးခင်ဗျာ။ရေကိုချက်ချီတောက်မြုပ်ယုံလေးထည့်ရပြီးဖြစ်ပါတယ်။အသားပေါင်းကိုဘာပဲထည့်ပါမောင်းကျွန်တော်တို့ဥရေ၅ပုံတစ်ပုံလောက်ထီကိုရှိရမှာဖြစ်ပါတယ်။ဒါကြောင့်ရေကိုလည်း၅ပုံတစ်ပုံလောက်ထည့်ရင်ဆိုရင်လုံလောက်ပြီးဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကပြုတ်တာမဟုတ်ပဲနဲ့ဒီရေလေးနဲ့နည်းနည်းလေးနဲ့ပဲအငွေးနဲ့ပဲဒီအသားတွေကိုနူးဤအောင်ပေါင်းမှဖြစ်ပါတယ်။ဒါကတော့လေပီယာကိုတိုင်းတဲ့အတန်လေးပါ။လေပီယာမရှိဘူးဆိုရင်အဲ့အတန်လေးကအထဲကိုဝင်နေပါလိမ့်မယ်။ဒီကောင်းလေးကကြတော့ကျွန်တော်တို့အထဲထဲကလေတွေကိုထုတ်တဲ့လေထုတ်ပေါက်ပါ။မပေါင်းခင်မှာပြထားတဲ့တရိကံလေးနဲ့ဒီအဝိုင်းလေးကတညင်တညာတဲ့ဒန်းလူဖြစ်နေရပါမယ်။ဒါမှကျွန်တော်တို့လေကိုလုံမှဖြစ်ပါတယ်။မဟုတ်ဆိုရင်ကျွန်တော်တို့ပေါင်းတဲ့အခါမှာဆိုရင်အတန်မြည်ပြီးတော့ရှူရှူရှဲရှဲဖြစ်နေပါလိမ့်မယ်။Venus pressure cooker မှာတဘောကြတဲ့တစ်ချက်ကခလုတ်တွေအများကြီးမပါဘဲနဲ့အခုတော့အချိန်ပဲရွှေ့လို့ရတာပဲဖြစ်ပါတယ်ကျွန်တော်တို့အသားကိုနူးအောင်ပေါင်းမှဖြစ်တဲ့အတွက်မိနစ်30ထားပါမယ်မိနစ်30ထားတဲ့အခါမှာလှည့်လိုက်တဲ့အခါမှာမီးအနီလေးကလင်းလာပြီးဖြစ်ပါတယ်ခလုတ်တွေအများကြီးနှိပ်စရာမလိုတဲ့အတွက်ကျွန်တော်တို့လူကြီးတွေနဲ့လည်းအလွယ်တကူတုံပြူလို့ရပါတယ်မိနစ်30ပြည့်သွားရင်တုံညာကအခုဒီမြားနဲ့တဲ့တဲ့လေးပြန်ရှိသွားပါပြီနောက်တစ်ခုကကြတော့ဘေးနားလေမွေအောင်မီးလေးကလင်းလာပါလိမ့်မယ်အခုချိန်မှာအဖုံးကိုချက်ချင်းဖွင့်လို့မရပါဘူး။ဘာကြောင့်လဲဆိုတော့အခုလေပီယာအတန်လေးကလည်းအပေါ်မှာပဲရှိနေသေးတယ်။နောက်တစ်ခုကကြတော့လေထုပ်ပေါက်ကိုကျွန်တော်တို့ဒီနေ့ငယ်လေးထိုးဘက်ဒီဘက်လှုပ်လိုက်တယ်ဆိုပေမဲ့လေတွေထွက်တာကိုတွေ့ရမှာပါ။10မိနစ်ထားပြီးတဲ့အခါမှာလေပီယာကြီးလည်းမရှိတော့ပါဘူး။ဒီအတန်လေးကလည်းအထဲဝင်သွားပါပြီ။နောက်တစ်ခုကလေထွက်ပေါက်ကိုကျွန်တော်တို့ဟိုဘက်ဒီဘက်လှည့်လိုက်တဲ့အခါမှာဆိုရင်လည်းလေတွေမထွက်တော့ပါဘူး။အကယ်၍အထဲမှာလေပီယာရှိနေတဲ့ရင်လည်းအဖုံးအဖွင့်လို့ရမှာမဟုတ်ပါဘူးအရင်ကိုကြက်နေပါလိမ့်မယ်အဲဒါဆိုရင်အားနဲ့သွားမဖွင့်ပါနဲ့ခင်ဗျာ pressure cooker ကရေရမခမ်းပါဘူးခင်ဗျာဒါကြောင့်ထည့်ထားတဲ့ရေအတိုင်းရပါတယ်အကယ်၍ကိုကပေါင်းတဲ့အခါမှာအသားဟာကိုလိုချင်တဲ့နူးတဲ့အနေအထားမရဘူးဆိုရင်အဖုံးကိုပြန်ပိတ်မယ်ပိတ်ပြီးတော့ခုနလိုပဲ10မိနစ်လောက်ပေးလိုက်ရင်ပဲရပြီဖြစ်ပါတယ်ပြီးရင်ချက်ချီတောက်တွေကိုဆေးထားပေးပါချက်ချီတောက်တွေကိုပြန်ချက်ဖို့ sauce ကိုဖြော်ပါမယ်တကြောကိုတစုံထည့်မယ်ပြီးသွားရင်ခရုစီကိုလည်းတစုံထည့်မှာဖြစ်ပါတယ်ပင်းငယ်မြားရဲ့အကြီးကိုကျွန်တော်ကဇပွဲတင်စုံတစ်ဝက်လောက်ပဲထည့်ပါမယ်ပြီးသွားရင်ပြောင်းကော်မုတ်ဒါမှမဟုတ်ရင်ကော်မုတ်ကိုဇပွဲတင်စုံတစုံထည့်မယ်ကျွန်တော်ကတော့ပေါင်းဦးထဲမှာပေါင်းထားတဲ့ချက်ချီတောက်ပြုတ်ထားတဲ့ဆွပြုတ်ရည်တွေကိုဇပွဲတင်စုံ3ဆွန်းလောက်ထည့်ပါတယ်ဒီအကြီးကအရသာပါပြီးတာဖြစ်တဲ့အကြောင်းကိုကျွန်တော်ခုနကပင်းငယ်မြားရဲ့ကိုရှော့ထည့်ခြင်းဖြစ်ပါတယ်နောက်ထပ်စားလို့ပါလို့ဘာမှထပ်မထည့်တော့ပါဘူးခင်ဗျာအပြည့်ကျဲအတွက်ကျွန်တော်ရေကို3ဆွန်းလောက်ထပ်ထည့်လိုက်ပါတယ်။ဒါဆိုရင် sauce ရပြီဖြစ်ပါတယ်ခင်ဗျာ။စီတပ်ဖို့အတွက်ကျွတ်ွန်ပြူနဲ့ဂျင်းလိုပါတယ်။ကျွတ်ွန်ပြူကိုနုံနုံစင်နာပြီးတော့ဂျင်းကိုခပ်ပါပါလေးလှီထားပေးရမှာဖြစ်ပါတယ်။ပြီးသွားရင်ဒေဦးထဲမှာစီလေးတစ်ဆွန်းလောက်ထည့်မယ်။ထည့်ပြီးတော့ခုနကကျွတ်ွန်ပြူနဲ့ဂျင်းကိုစီတပ်ပေးရမှာဖြစ်ပါတယ်။
si da da mui la bi so yin khuna ga phyo ra le sauce de ko laung the bi ba laung the bi bi do sauce de ko ko ye ya khat phit phit le phit bi do chi twa le thi ko chanaw lo tet tha bi ya ma phit par de sauce de ya chi bi do phit phit le phit twa bi so yin khuna ga chit chit thaw de ko the ba the bi do a long tama twa aw mui bi ya ma phit par de bagan de ku the ma chit chit thaw de the me the bi twa yin ကျွတ်တုံမိုက်ကိုပပလီထားတာလေးကိုဖြူမယ်နောက်ပြီးတော့ငြိုသေးစိမ့်အနေငယ်လေးဖြူလိုက်တဲ့ဆိုရင်အနံ့ရတာနဲ့ပြေဆုံးတဲ့ချက်ချေတော့ပေါင်းကိုတုံးဆောင်လို့ရပြီဖြစ်ပါတယ်ခင်ဗျာဖီနစ်ပရက်ရှာကုတ်ကာရဲ့အသုံးပြုပုံနဲ့စောင့်ရှောင်ရလေးတွေကိုလည်းကျွန်တော်နောက်ဗီဒီယိုတစ်ခုလောက်ပြီးတော့ပြပြပေးသွားပါမယ်ခင်ဗျာဖီနစ်ပရက်ရှာကုတ်ကာကိုဝယ်ယူနိုင်မယ့်နေရာတွေကိုလည်းက
ကျမဖြစ်ရှင်ကြပါစေ။ Bye bye.